ကျွန်တော်တို့လုပ်တဲ့အလုပ်ကအင်မတန်ရှင်းပါတယ်ကျွန်တော်တို့ကတိုင်းပြည်ကိုပြောခဲ့တဲ့အတိုင်းလုံးဝလွတ်လပ်ရေးကိုကျွန်တော်တို့ရအောင်လုပ်မယ်ဆိုတဲ့အတိုင်းအဲ့ဒီလုံးဝလွတ်လပ်ရေးကိုကျွန်တော်တို့ဆုံးဖြတ်ခဲ့ဟုတ်လားဒီလုံးဝလွတ်လပ်ရေးကိုဆုံးဖြတ်ပြီးတဲ့နောက်ကျွန်တော်တို့ဒီတိုင်းပြည်ကိုကြီးညာထားတဲ့အတိုင်းတစ်နှစ်တွင်းလုံးဝလွတ်လပ်ရေးရအောင်လုပ်မယ်ဆိုတာလည်းပဲကျွန်တော်တို့လုပ်နေရအဲ့လိုကြိုးစားမယ်ဆိုပြီးကျွန်တော်တို့လုပ်ဒီလိုလုပ်နေတဲ့အတိုင်းကျွန်တော်တို့လုပ်တဲ့လုပ်ငန်းကအောင်မြင်မလားမအောင်မြင်ဘူးလားစအခုနဲ့ကဘယ်သူမှမပြောနိုင်သေးဘူး။ဘာဖြစ်လို့လဲဆိုရင်အချိန်နေလိုပါသေးတယ်။ကျွန်တော်တို့နေတဲ့လုပ်ငန်းတွေကမပြီးသေးပါဘူး။ပြီးလာတဲ့တနေ့ပဲခင်ဗျားတို့မြင်လာတဲ့တနေ့ပဲကျုပ်တို့လုပ်ငန်းတွေကအောင်မလားမအောင်ဘူးလားဆိုခင်ဗျားတို့မြင်နိုင်ပါပဲ။အဲ့တော့အခုနဲ့ကမဲ့ကျွန်တော်ဘာမှသိပြီးတော့ကကြီးကျယ်ကျယ်ပြောမနေလိုပါဘူး။အဲ့ဒီလိုလွတ်လပ်ရေးရအောင်ကျုပ်တို့ကလုပ်တဲ့နေရာမဲ့အလွယ်ဆုံးအကောင်းဆုံးအေးဆုံးနည်းကိုကျွန်တော်တို့ရှားတယ်။အဲ့ဒီလိုရှားတာကိုကျုပ်တို့ကိုဘာအပြစ်ပြောစရာခင်ဗျားတို့ရှိတယ်လဲအလွယ်ဆုံးအေးဆုံးအကောင်းဆုံးနည်းတွေနဲ့ကျွန်တော်တို့လွတ်လပ်ရေးကိုရအောင်ရှားတဲ့နေရာမဲ့ဘယ်သူတွေကဘာပြုလို့ကျုပ်တို့ကိုအပြစ်တင်နေရတာလဲကျွန်တော်တို့ပမာပြည်မဲ့ပေါ်ခဲ့တဲ့နိုင်ငံရေးဖွဲ့တွေကျွန်တော်တို့ပမာပြည်မဲ့ပေါ်ခဲ့တဲ့နိုင်ငံရေးကောင်းဆောင်တွေအားလုံးကိုတယောက်စီခင်ဗျားတို့စိတ်ကူးတဲ့မဲ့သင်ပြီးတော့ကမာတိကသင်ပြီးစဉ်းစားကြည့်စမ်းပါဟုတ်လားဘယ်လိုလူသားတွေလဲဘယ်လိုအဖွဲ့လဲဆိုတာခင်ဗျားတို့အဲ့ဒီခါမှာအဖြေထွက်လာတယ်အခုနဲ့ကံမဲ့ကျုပ်တို့ကအစိုးရလုပ်နေတဲ့အချိန်ကမျိုးဖြစ်ဟုတ်လားဘယ်အစိုးရမှလည်းကျွင်းတဲ့မရှိတဲ့အစိုးရလည်းမရှိတို့တော့လည်းတိုင်းပြည်အပေါ်မဲ့ဒေသနာရှင်းရှင်းထားပြီးတော့ကတစ်စင်းနဲ့တစ်စင်းကျွန်တော်တို့လုပ်လာတဲ့လုပ်ငန်းကတိုးတက်လားမတိုးတက်ဘူးလားဆိုခင်ဗျားတို့ပြန်ကြည့်ပါဒီတော့ကလွတ်လပ်ရေးဆိုလို့ခင်ဗျားတို့ကိုကျွန်တော်ပြောပြအောင်လွတ်လပ်ရေးဆိုတိုင်းပဒေသာပင်မြေကမပေါက်နိုင်ဘူးဆိုတာကိုခင်ဗျားတို့ကိုကျွန်တော်ရှင်းခဲ့တယ်ဟုတ်လားဘာဖြစ်လို့လဲဆိုလို့ရှိရင်ခင်ဗျားတို့စိတ်ထဲမဲ့လွတ်လပ်ရေးရတော့မဲဆိုလို့ရှိရင်ဟုတ်လားစိတ်ကူးကဘယ်နဲ့စိတ်ကူးကြလဲဆိုရင်ပဒေသာပင်ကြီးချက်ချင်းပေါက်လာတော့မလို့နေချင်းညာချင်းပေါက်လာတော့မလို့ခင်ဗျားတို့ရှင်းရတဲ့လူတွေများကြဟုတ်လားတချို့ကလည်းပဲလွတ်လပ်ရေးရပြီဆိုပြီးတော့ဘာလုပ်ကျင်လဲဆိုတော့ကကျွန်တော်တို့အရင်တခါတုန်းကတွေ့ကြတာဟိုဒါဂျပန်ခေတ်တုန်းကဂျပန်ခေတ်ဗမာလွတ်လပ်ရေးပေါ့ဘုရားစုစီဗမာလွတ်လပ်ရေးတုန်းကအဲ့ဒီတုန်းကဆိုလို့ရှိရင်လွတ်လပ်ရေးရပြီဆိုပြီးတော့ဟလာဟင်္ဒရာနယ်ဘက်မှာကျွန်တော်တွေ့ကြဘာတွေ့လဲဆိုလို့ရှိရင်လမ်းမပေါ်မဲ့ခြေကြောက်လမ်းမပေါ်မဲ့ခြေလှမ်းလွတ်လပ်ရေးရပြီကွာဆိုပြီးတော့ဟိုလူတကာသွားတဲ့လမ်းမပေါ်မဲ့ထွက်ပြီးတော့ခြေတွေထမ်းအဲ့တော့ကဒီလမ်းသွားလမ်းလာလှုပ်တဲ့လူတွေအတော်ခွာကြအဲ့ဒါဟာလွတ်လပ်ရေးမဟုတ်လွတ်လပ်ရေးဆိုတဲ့အဓိပ္ပာယ်ကဘာလဲလွတ်လပ်ရေးဆိုတာဟာကိုယ်တူတယောက်ကောင်းစားဖို့ဖြစ်စေတစ်မျိုးလုံးကောင်းစားဖို့ဖြစ်စေလုပ်တဲ့နေရာမဲ့တခြားတူတယောက်ရဲ့အကျိုးကိုမထိခိုက်ပဲနဲ့ဟုတ်လားတခြားလူတွေရဲ့အကျိုးကိုမထိခိုက်ပဲနဲ့လွတ်လွတ်လပ်လပ်ကိုယ်တိုးတက်မှုအတွက်လုပ်နိုင်တာဟာလွတ်လပ်ရေးပဲဟုတ်လားဟုတ်လားတခြားလူမျိုးတခြားလူတွေရဲ့အကျိုးကိုမထိလို့ရှိရင်အနောက်ရှင်မထိစရာဘူးတိုင်းပြည်တပြည်လုံးရဲ့အကျိုးကိုမထိခိုက်ဘူးတခြားလူတွေရဲ့အကျိုးကိုမထိခိုက်ဘူးဆိုရင်ခမရလွတ်လွတ်လပ်လပ်လုပ်နိုင်တဲ့အခြေအနေရှိရသို့တော်လည်းပဲသူများနိုင်ငံရဲ့လွတ်လပ်ရေးကိုသွားနှောင့်ယှက်တဲ့လွတ်လပ်ရေးကိုမဟုတ်ဟုတ်လားအဲ့ဒီကဘာလဲဆိုရင် license court ဟုတ်လားဒါရန်ကမှုများမှာဖြစ်ဒီတော့လွတ်လပ်ရေးဆိုတဲ့အဓိပ္ပာယ်ဟာစီးမဲ့ကမ်းမဲ့သဘောမျိုးမဟုတ်စီးနဲ့ကမ်းနဲ့သဘောမျိုးတာလည်းဖြစ်စီးနဲ့ကမ်းနဲ့ရှိမှတာလည်းလွတ်လပ်ရေးဆိုတာလည်းပဲဖြစ်နေအဲ့တော့လွတ်လပ်ရေးဆိုတာကိုကျွန်တော်တို့ရတဲ့ခံမဲ့နားလည်မှာကငါတို့တိုင်းပြည်ဟာပို့ပြီးစီးကမ်းရှိဖို့လိုတယ်ဟလားလွတ်လပ်ရေးရအောင်လဲငါတို့တိုင်းပြည်လွတ်လပ်ရေးရအောင်လဲပဲစီးကမ်းရှိနဲ့လုပ်ရမယ်အဲ့ဒီလိုအားဖြင့်စီးကမ်းသဘောတွေနားလည်ပြီးအလုပ်စီးနဲ့ကမ်းနဲ့အလုပ်လုပ်တတ်မှာလွတ်လပ်ရေးစာကိုခင်ဗျားတို့တကယ်ရဟုတ်လားဒီနောက်ပြီးတော့တခါဒီလွတ်လပ်ရေးရတဲ့ခံမဲ့လွတ်လပ်ရေးရတဲ့အခွင့်အရေးတွေရလွတ်လပ်ရေးရတဲ့ခံမဲ့ခင်ဗျားတို့အခွင့်အရေးတွေပိုရတာလည်းရှိအခွင့်အရေးတွေပိုရတယ်လို့ပဲတာဝန်တွေမှလည်းပိုလာလိမ့်မယ်ဘယ်လိုတာဝန်တွေပိုလာလိမ့်မလဲဆိုရင်ဒီတိုင်းပြည်ကိုအင်္ဂလိပ်ကအုပ်ချုပ်နေတဲ့အခါတုန်းကဒီဗမာပြည်ကိုကာကွယ်ဖို့တာဝန်ကအင်္ဂလိပ်အစိုးရရဲ့တာဝန်သာဖြစ်တယ်သို့တော်လည်းဒီဗမာပြည်ကိုကျုပ်တို့လွတ်လပ်ရေးရတဲ့အခါမဲ့ကျုပ်တို့ဗမာတွေကဒါလည်းဗမာပြည်ကိုကာကွယ်မယ်တာဝန်ကအဓိကဖြစ်ဒီတော့
အရင်တုန်းကလို့ခင်ဗျားတို့အေးသေးသေးနေလို့မဖြစ်နိုင်တော့ဘူးတို့တိုင်းပြည်ဆိုးရလှုပ်တဲ့လူတွေကတိုင်းပြည်ကာကွယ်ဖို့အတွက်အမှားပြင်းပြင်းစစ်သားတွေနဲနေတယ်ဆိုလို့ချင်းအမှားတိုင်းဟလာအရွယ်ရောက်တဲ့လူမှန်သမျှကျမ်းမာတဲ့လူမှန်သမျှစစ်မှုမတမ်းမနေရဆိုပြီးတော့အတင်းဥပဒေနဲ့နေပြီးတော့စစ်ထဲမဲ့ထဲရလိမ့်မယ်ဟလာအဲ့ဒါမျိုးတွေလောက်တန်လောက်ရလိမ့်ဟလာနှစ်တန်နေသုံးနှစ်တန်နေဝင်ပြီးတော့စစ်ထဲမဲ့လောက်ရမယ်လောက်ပြီးတဲ့နောက်ဖြစ်တဲ့ခါမဲ့ဆိုရင်လည်းဝင်တိုက်ရမယ်စခင်ဗျားတိုက်ချင်းမတိုက်ချင်းအဲ့ဒါဝင်တိုက်ပါအဲ့ဒါကလည်းတာဝန်ပဲဒါလွတ်လပ်ရေးရတဲ့အခါဖြစ်မဲ့တာဝန်မျိုးပဲလွတ်လပ်ရေးရတဲ့အခါဖြစ်မဲ့တာဝန်မျိုးပဲအဲ့ဒီအတိုင်းပဲကျွန်တော်တို့ဒီတိုင်းပြည်ကိုလွတ်လပ်တဲ့အခါမဲ့ဖြစ်ချင်တာတွေပေါ်မယ်ပြီးတော့ခင်ဗျားတို့အလုံးမလုံးပဲတော့ဖြစ်မှာမဟုတ်ဘူးဆိုတာကကျွန်တော်ပြောချင်ဟုတ်လားအလုံးမလုံးပဲမဖြစ်ဘူးဟုတ်လားအဲ့တော့ကဘီလာမဲ့အခုဒီစစ်ကြီးပြီးတဲ့အခါမဲ့အင်မတန်မဲ့မွဲနေဆိုအရင်တုန်းကတော့သူ့တိုင်းပြည်ကထွက်တဲ့ဂုံကသူ့တိုင်းပြည်ကိုသွင်းတဲ့ဂုံနဲ့အသာပေါင်းများစွာပိုးတဲ့အတွက်လည်းသူတို့တိုင်းပြည်မဲ့တော်တော်ပဲဝင်ငွေတွေများရပြီးတော့သူတို့တိုင်းသူပြည်သားတွေကိုတော်တော်လေးချောင်းလဲပြအောင်သူတို့ထားနိုင်တယ်တိုးတော်လည်းဒီစစ်ကြီးပြီးတဲ့နောက်အင်္ဂလိပ်ဆိုရပို့မယ်ဆိုရင်ဒီနိုင်ငံသားမဲ့သူတို့ရှိနေတဲ့ငွေပင်ငွေရင်းစိုက်တဲ့လုပ်ငန်းတွေစအမေရိကန်ကိုရောက်ပြတာကြီးလောက်ပဲဖြစ်နောက်ပြီးကျွေးလည်းပဲတော်များကိုတင်တယ်ဂရေ1500လောက်တင်တယ်ဂရေရွှေတင်းကဂရေတန်းပေါင်း1500လောက်ကတင်တယ်ထင်တယ်အဲ့ဒါမျိုးအပြင်ဟလာနောက်ပြီးတော့ဒီသူတို့တိုင်းပြည်မဲ့ရှိတဲ့ပစ္စည်းတွေကလည်းပဲအတော်ပဲကုန်သွားတယ်ကုန်လုံးနဲ့မကဘူးအခုနဒီနိုင်ငံခြားကုန်ကူးတဲ့နေရာမှာထွက်ကုန်ကဝင်ကုန်နဲ့အများကြီးနေအဲ့ဒီတော့ကအခုဒီစစ်ပြီးတဲ့အခါမှာရှေးကငကိုချေကိုအမြန်ဆုံးပြန်ရအောင်ဆိုပြီးတော့အမြန်ဆုံးပြန်ရအောင်ဆိုပေမဲ့တစ်နှစ်ထဲနဲ့မရဘူးတစ်နှစ်ထဲနဲ့မရဘူးဒီငါ6နှစ်9နှစ်10နှစ်9နှစ်10နှစ်စရအဲ့လိုကိုသူတို့လုပ်ရမယ်အဲ့လိုအကြောင်းတွေကြောင့်သူတို့တော်ကိုပဲစီးပွားရေးခြေနေမှာထိကြိုက်နေတော့ကဟုတ်လားငကိုချေနေကိုဒီငါ10 9နှစ်ဆိုတော့အမြန်ဆုံးပြန်ရောက်နိုင်အောင်ဆိုပြီးတော့သူတို့ဘာကြိုးစားနေတယ်လဲအင်္ဂလိပ်ပြည်မဲ့ထွက်တဲ့ပစ္စည်းအင်္ဂလိပ်ပြည်မဲ့လုံတဲ့ပစ္စည်းတွေကိုအင်္ဂလိပ်တွေမဝယ်နိုင်ဘူးမဝယ်ရဘူးဘာဖြစ်လို့လဲဥပမာအဝတ်ထဲအင်္ဂလိပ်ပြည်ကလုံတဲ့အဲ့ဒီလုံတဲ့အဝတ်ထဲကိုဟုတ်လားအင်္ဂလိပ်ပြည်ကလုံပေမဲ့အင်္ဂလိပ်လူမျိုးတွေကိုတစ်နှစ်ကို2ထဲ3နဲ့အစရှိတဲ့အားဖြင့်လိုတလောက်တဲ့ပို့ပြီးမဝတ်ရအောင်ကောပွန်စရာတွေပေးပြီးတော့ဆိုင်နေမယ်ရောင်းအဲ့ဒီကောပွန်ရမှဝင်နိုင်တယ်အဲ့တော့ဒီလိုဝင်နိုင်တော့ကအဲ့ဒီလိုပေးပြီးတော့ကရောင်းတယ်အဝယ်ခိုင်းတယ်အဲ့ဒါပူတော်တွေမှန်သမျှကိုဘာလုပ်လဲဆိုရင်နိုင်ငံခြားထုတ်ပြီးရောင်းနေဟုတ်လားနိုင်ငံခြားကတကဘီလာကိုတွင်းတဲ့ပစ္စည်းတွေကြတော့လည်းပဲဟုတ်လားနိုင်ငံခြားနေပြီးဘီလာကိုတွင်းတဲ့ပစ္စည်းတွေကြတော့လည်းပဲအရင်ကလို့အရင်ကလို့အသွေးမခိုင်းမဲနဲ့ချော့ပေါ့တွင်းပြီးတဲ့နောက်ဟုတ်လားအဲ့နိုင်ငံခြားတွင်းတဲ့တချို့ကုန်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ထွေးကြီးသားအရင်ကတည်းကအများကြီးလျှော့ပြီးအသုံးခိုင်းသူတို့စီမဲ့ဆိုရင်ကြီးကပေါင်မုံဟုတ်လားသားတဲ့ပေါင်မုံနဲ့အခုပေါင်မုံနဲ့ဆိုရင်အခုအကာမဲ့အင်မတန်ကိုလျှော့ပြီးသားနေရတဲ့အချိန်ကမျိုးသားတယ်ဒီလိုခြေတာပြီးခုနေကမဲ့ဒီလိုလုံမှနောက်4 5 6နှစ်9နှစ်10နှစ်အစချင်းအဲ့လိုရှိလာတဲ့ခါကြမှာအင်္ဂလိပ်ကြီးကအရင်ငကိုချေကိုပြန်ရနိုင်ဖို့အကြောင်းရှိဟုတ်လားအဲ့ဒီလိုမဟုတ်ဘဲနဲ့နေမယ်ဆိုလို့ရှိရင်တော့သူတို့မရနိုင်အဲ့ဒီတော့ကဒီလိုတိုင်းပြည်ကြရနာဖြစ်အောင်ထူထောင်အောင်ဆိုရင်အင်္ဂလိပ်ပြည်လည်းပဲလွတ်လပ်တဲ့တိုင်းပြည်ဖြစ်ပြင်ရတော့လဲအလုံးလုံးရတယ်ဆိုတာကိုခင်ဗျားတို့သိသိချင်းအဲ့ဒီတိုင်းမဲ့ဆိုဗီယက်ယူနီယံဆိုတဲ့တိုင်းပြည်ကြီးတော်လှန်ရေးဖြစ်ပြီးတဲ့နောက်ပထမရှေးဥစွာစစ်တော်တွင်မှာတော့ဝါကွန်မြူနစ်ခေါ်တာဟလားဒီစစ်တော်တွင်မှာလုပ်တဲ့ကွန်မြူနစ်စနစ်ဆိုပြီးတော့သူလုပ်အဲ့ဒီပြီးတဲ့နောက်စစ်ပြီးတဲ့ကံမဲ့ New Economic Policy ခေါ်တဲ့ဟလားဒီစီးပွားရေးစနစ်သဘောမျိုးနဲ့နေပြီးလုပ်အဲ့ဒီလိုလုပ်ပြီးတဲ့နောက်မှာတခါ9 နှစ်စီမံကိန်းတွေဆိုပြီးတော့9 နှစ်စီမံကိန်းတွေဆိုဗီယက်ယူနီယံမှာလုပ်ခဲ့အဲ့လို9 နှစ်စီမံကိန်းတွေ
ပထမစီမံကိန်းလုပ်တဲ့အခါတုန်းကဒီတနိုင်ငံလုံးရဲ့ခြေနေအားလုံးကိုဂျုံကြည့်ပြီးတော့တိုင်းတစ်ပြည်လုံးရဲ့ကောင်းဖို့ကိုအမြဲတမ်းကောင်းဖို့ကိုရှေးရှုကြည့်ပြီးတော့လုပ်ရတဲ့အခါဖြစ်တဲ့အတွက်လူတွေဟာစားကျင်တိုင်းပထမမစားရဘူးဝတ်ကျင်တိုင်းမဝတ်ရဘူးနေကျင်တိုင်းမနေရအဲ့ဒီလိုဖြစ်ရတယ်ဟုတ်လားပြီးတော့ကျွန်တော်တို့တိုင်းပြည်ကိုပြန်လဲထူထောင်ကြမယ်ဆိုလို့ရှိရင်လည်းပဲ national planning ခေါ်တဲ့အဲ့လိုစီမံကိန်းမျိုးတွေနဲ့မလုပ်တဲ့နဲ့နည်းနဲ့မှကျွန်တော်တို့တိုင်းပြည်မကြီးပွားနိုင်ဘူးမထူထောင်နိုင်ဘူးဆိုတာခင်ဗျားတို့သတိရှိပြီလေဟုတ်လားအဲ့ဒီတော့ကပဒေသာပင်ကမြေကပေါက်လာမှာမဟုတ်ဘူးပဒေသာပင်ပေါက်အောင်ဆိုရင်ကျွန်တော်တို့အလုံးလုံးမှပေါက်မှာဆိုတာခင်ဗျားတို့နားလည်သိတယ်အဲ့တော့လွတ်လပ်ရေးရပင်ရညာတော့လေလွတ်လပ်ရေးရတဲ့အခါမှာကြောက်ရောက်လာမဲ့တိုင်းသူပြည်သားလူများအားလုံးရဲ့တာဝန်တွေကိုကျွန်တော်တို့ကမထမ်းဆောင်ခြင်းဘူးဆိုရင်ခင်ဗျားတို့ရတဲ့လွတ်လပ်ရေးဟာဒီနေ့ရပြီးတော့လက်ပြင်ကတခြားလက်ပြန်ပါသွားမှာပဲဆိုတာခင်ဗျားတို့သိသိချင်းနဲ့ပြီးတော့အဲ့ဒီလွတ်လပ်ရေးရတဲ့အခါမှာကျွန်တော်တို့ခုနစီမံကိန်းအမျိုးမျိုးနဲ့လောက်တောင်မှအနည်း20လောက်ကျွန်တော်တို့တကားရိုင်းပေါ့ဗျာကျွန်တော်တကားရိုင်းပြောတယ်ဆိုတာကဒီတကားလက်ရိုင်းပြောမှလူတွေကမှတ်ပြီဟုတ်လားတကားရိုင်းဆိုရင်တော့အတော်ကိုပြဲအောင်ကြိုးစားနိုင်မှလုံနိုင်မှအဲ့ဒါအတော့ကိုကုန်းလုံနိုင်မှကျုံလုံနိုင်မှအနည်း20လောက်ရှိတဲ့အခါကျမှတော်ကာကြမယ်ပြီးတော့ကျွန်တော်တို့ကတကားတဲ့3ညကစပြီးအကုန်လုံးပြန်ပြီးတော့ကအုံမြင့်ချပြီးအလုပ်လုပ်ရမှာဆိုတော့ကျွန်တော်တို့ကတခြားနိုင်ငံတွေကခြီလန်းတလန်းလိုက်ရင်တခြားလွတ်လပ်တဲ့နိုင်ငံတွေကခြီလန်းတလန်းလိုက်ကျုပ်တို့ကခြီလန်း40-50လန်းလိုက်နိုင်မှအဲ့ဒီလိုလိုက်နိုင်တဲ့အခါကျမှနောက်10နှစ်အနည်း20တန်ဒီအားဖြင့်အဲ့လိုတန်းတူညီတူဖြစ်သွားနိုင်တန်းတူညီတူမပြတ်သမျှကာလပတ်လုံးဒီတိုင်းပြည်ကြီးကလွတ်လပ်တဲ့ဆိုပေမဲ့ဟိုလူလည်းပဲမြင်ရတဲ့အခါမျက်နှာချိုသွေးရဒီလူမြင်ရတဲ့အခါလည်းမျက်နှာချိုသွေးရဖားတဲ့လိုနိုင်ငံမျိုးဖြစ်နေမှာပဲစာခင်ဗျားတို့အသိဉာဏ်တန်းတယ်အာမရှိသေးတော့အဲ့ဒါလိုပဲဖြစ်နေမှာပဲဟုတ်လားအဲ့ဒီတော့ကအင်မတန်ကျွန်တော်တို့တကယ်ရက်ကိုကျွန်တော်တို့တိုက်ပြင်မယ်ရှိတဲ့လူတွေစီယုံနဲ့ရှိပါမှဟုတ်လားဖားတဲ့သဘောမျိုးနိုင်ငံမျိုးမဖြစ်ပဲနေဟုတ်လားအဲ့ဒီတော့ကတိုင်းရင်းသားချင်းချင်းညီညွတ်ရေးတိုင်းရင်းသားလူထုညီညွတ်ရေးသာပါသမားတွေညီညွတ်တာကြုံမလို့ကျင်ပါဘူးတိုင်းရင်းသားချင်းချင်းညီညွတ်ရေးတိုင်းလူပြည်သားလူထုညီညွတ်ရေးအဲ့ဒီညီညွတ်ရေးနှစ်ခုမရှိသမျှကာလပတ်လို့ဟုတ်လားဒီတိုင်းပြည်လွတ်လပ်ပင်လွတ်လပ်ညာတော်လည်းပဲဘယ်ပါပြီးတက်ဘယ်ဆိုးရလှုပ်ဖားတဲ့တိုင်းပြည်ဖြစ်နေပါတော့ကျွန်တော်ပြောချင်တာအဲ့ဒီတော့ကဒီနှစ်ခုကိုခင်ဗျားတို့ကမပြတ်ပါစီနဲ့ဘသူကဘာလို့မပြတ်ပါစီနဲ့ဟုတ်လားအဲ့ဒါအင်မတန်အရေးကြီးပါလေကျွန်တော်တို့တကဒီရှင်နေမင်းဥပမာလို့ပြောမယ်ဆိုရင်လည်းပဲဟုတ်လားရှင်နေမင်းများဟာဒီသားကောင်ကိုလိုက်တဲ့နေရာမဲ့ကြီးတာငယ်တာကိုပဒါနမထားပဲနဲ့ဟုတ်လားကြီးငယ်လုံးလစိုက်တဲ့နေရာမဲ့အဲ့ဒီအတိုင်းမလုံးလစိုက်သွားတယ်အဲ့ဒီလိုထုံးအတိုင်းမဲ့ဟုတ်လားကျွန်တော်တို့ကပန်းတိုင်ရောက်တဲ့အထိအောင်မြင်မဲ့ချင်းဤတိုင်အောင်ကျွန်တော်တို့ကကြိုးစားမှုအားထုတ်မှုကိုလျှော့လို့မဖြစ်နိုင်ဘူးလုံးလဝိရိယကိုလျှော့လို့မဖြစ်နိုင်ဘူးစားတဲ့တပိုးတော့ကျွန်တော်လုပ်ဖို့လိုတယ်အဲ့တော့ကျွန်တော်တို့ဗမာတွေမဲ့စောက်ကျင်တစ်ခုရှိဘာစောက်ကျင်တစ်ခုရှိလဲဆိုရင်ဒါလည်းပဲကျွန်တော်တို့ကျွန်ပြစ်ခဲ့ရတဲ့အတွက်ဖြစ်ခြင်းမယ်ဒါလည်းဆိုတော့ကျွန်တော်ဂျပန်ကစ်တုန်းကလေပြိုင်ပွဲပသိမ်ဘက်မဲ့သွားတဲ့အခါလေပြိုင်ပွဲကြီးခဲ့လေပြိုင်ပွဲကြီးလုပ်တဲ့အခါမဲ့ဘာဖြစ်လဲဆိုတော့လေတွေတက်လိုက်တာအစင်းတင်လိုက်တဲ့အခါမဲ့နိုင်တဲ့ဆင်းကပန်းတိုင်မရောက်သေးဘူးရှေ့ကိုနည်းနည်းရောက်တယ်ဆိုရင်ပဲတက်ထောင်ကြွားတာတက်ထောင်တကရှုံးတဲ့နောက်ကျနေတဲ့လေကလည်းပဲပန်းတိုင်မရောက်သေးဘူးဟုတ်လားကြိုးစားမယ်ဆိုရင်ကြိုးစားနိုင်နေတယ်မကြိုးစားကျင်တော့ဘူးကျုံးမှာပါပဲကွာဆိုခြေပြစ်လက်ပြစ်လို့တဲမခတ်ချင်တော့ဟုတ်လားဒါပါလဲဆိုရင်တကယ်တိုင်းပြည်ထူထောင်တဲ့နေရာမဲ့လွတ်လပ်တဲ့လူမျိုးနဲ့ထိုက်တန်တဲ့စိတ်ဓာတ်မျိုးမဟုတ်အဲ့ဒီစိတ်ဓာတ်မျိုးကကျွန်ဖြစ်တဲ့စိတ်ဓာတ်မျိုးကျွန်ပြစ်မဲ့စိတ်ဓာတ်မျိုး
ဒီစိတ်ဓာတ်မျိုးရှိနေသမျှကာလပတ်လုံးကျုပ်တို့ဗမာတွေဂျုံပြစ်နေပါပဲလွတ်လပ်ရေးရရင်လည်းပဲမြန်ပြန်ဂျုံပြစ်မှာပဲဟုတ်လားလွတ်လပ်ရေးနောက်ဆုံးတစ်နေ့မကျုံးသည့်တိုင်အောင်ဂျုံမပြစ်သည့်တိုင်အောင်အခုနလိုဖာတယ်လွတ်လပ်ရေးဖြစ်နေမှာအဲ့တော့ကဘယ်လိုလဲဆိုလို့ရှိရင်ဒီကအကျင့်ကအဲ့ဒီလိုဟုတ်လားနည်းနည်းလေးနိုင်လာလိုက်တယ်ရှေ့ကသားလာလိုက်တယ်ဆိုရင်တက်ထောင်ခြင်းနဲ့အကျင့်ရှိအဲ့တော့လေတလေရတော့အဲ့လိုရှေ့ကသားလာလို့တက်ထောင်မိတာနဲ့ဟာပွဲတစ်ပွဲမှာရှုံးကိုသွားအဲ့ဒီအဖြစ်ဖြစ်ဒီတော့ဘောလုံးပွဲကြည့်ကျွန်တော်တို့ဗမာတွေဟုတ်လားဘောလုံးပွဲမှာကန်ရတဲ့ကာမယ်ဆိုရင်ကိုကပထမစကိုတွင်ရရင်အတော်လေးတခါအားတက်လာတာပဲတက္ကနာပဲပြူလာနောက်တခါဟလားအဲ့လိုဝါပြတဲ့နေရာမှာတော်တော်လေးဂိုးလေးများလာပြီဆိုရင်ချော့ပေါ့ကန်ကျင်းလာလားငါနိုင်မှာပါပဲဆိုအဲ့ဒါနဲ့နေပြီးတော့တစ်ဖက်ကနေပြီးနောက်ဆုံးအပိဓာကကြမှာကပ်ပြီးတော့တခါတော့ဂိုးသွင်းသွားလို့တရေပြည့်ရှုံးတာဖြစ်သွားတာမျိုးလဲကျွန်တော်တို့ဘောလုံးပွဲရသမယ်ခင်ဗျားတို့ပြန်ပြီးစဉ်းစားကြည့်တွေ့မှာဟုတ်လားဒါတွေမကသေးဘူးဟုတ်လားဒီရှုံးသွားတဲ့လူကလည်းပဲဘောလုံးကန်လို့ရှိရင်ပထမအပိုင်းမဲ့နိုင်ရွက်မဲ့ရှုံးသွားရင်တော့တော်သေးရဲ့ကန်နေတယ်ဒုတိယနိုင်ရွက်မဲ့ကန်လို့10မိနစ်လောက်လဲကြာတော့ကိုယ့်ဘက်ကဂိုးလည်းမသွင်းနိုင်ဘူးဆိုအဲ့ဒီခါကျလူချတာဒါကျွန်တော်တို့ဗမာဘောလုံးပွဲတွေဘောလုံးကန်တဲ့အကျင့်အဲ့ဒါ sporting spirit မရှိဒါဘာလဲဆိုလို့ချင်းဗမာတွေစိတ်ထဲမှာတော့ဒါထင်လိုက်မယ်ပေါ့ဗမာတွေဟာစိတ်ဓာတ်ထက်တယ်ဘာညာတလွဲသပင်ကောင်းနေတယ်စာနဲ့အတူတူပဲဒါဒီစကားကဒီနေရာမှာသုံးဖို့ဟာတွေပဲဗမာတွေစိတ်ဓာတ်ကမဟုတ်တဲ့နေရာတွေတွားပြီးတောနေတကယ်နေရာတွေကျအသုံးမချဗမာပြည်လွတ်လပ်ရေးရအောင်လို့အမျိုးမဲ့အသုံးမချခြင်းဘူးဟုတ်လားဗမာပြည်ပြန်နေတူတောင်းရေးလုပ်တဲ့နေရာမျိုးမဲ့အသုံးမချခြင်းဘူးဗမာချင်းချဖို့မဲ့လုပ်ချင်တယ်ဟုတ်လားအဲ့ဒါမျိုးတွေလုပ်ချင်တယ်ဒါမျိုးတွေလုပ်ချင်လို့ဘယ်တော့မှအကျိုးမရှိဒီတိုင်းပြည်ဘယ်တော့မှပြန်လဲမတူတောင်းနိုင်ဘူးဒီတိုင်းပြည်ဘယ်တော့မှမလွတ်လပ်နိုင်ဘူးလွတ်လပ်ရင်လည်းဘယ်တော့မှကြာနေတာလွတ်လပ်ရင်မဖြစ်နိုင်အဲ့ဒီတော့ကဒီတော့ကျွန်တော်တို့အဲ့ဒီစိတ်ဓာတ်မျိုးကိုလုံးဝဖြောက်ပြစ်ဖို့လိုတယ်ကျွန်တော်တို့ကဘာလို့ပဲလို့ပြီးတဲ့အထိနောက်ဆုံးတဲ့နေ့ပြီးတဲ့အချိန်မှာရှုံးမယ်ထင်သည်ဖြစ်စေနိုင်မယ်ထင်သည်ဖြစ်စေအချော့တန်းဆွဲနေကျွန်တော်တို့သွားစစ်တိုက်တဲ့နေရာမှာလည်းပဲအဲ့ဒီတိုင်းသွားအင်္ဂလိပ်တွေကြည့်ကျွန်တော်တို့အင်္ဂလိပ်တွေကျွန်တော်တို့တပေါမဲ့အုပ်ချုပ်နေလို့ကျွန်တော်တို့ကမုံပေမဲ့ဟုတ်လားအင်္ဂလိပ်တွေမဲ့ကြီးမွမ်းစရာတွေအများကြီးရှိတယ်ဟုတ်လားအခုပြီးကြတဲ့စစ်ကြီးမဲ့သူတို့ဘလောက်အကျဉ်းအကျရောက်ခဲ့တယ်လေအဲ့ဒီအကျဉ်းအကျဖဲကနေပြီးတော့ကတခါတည်းကိုလွတ်မြောက်လာအောင်ဘလောက်သူတို့ခါရဲကိုအန်ကျိတ်ပြီးတော့ကတောင်းကြိုက်ပြီးတော့ဟုတ်လားအဲ့ဒီလိုကြိုးစားလက်ဆောက်ကိုဒီလူတွေကိုကြည့်ပါအဲ့တော့အဲ့ဒီလိုကြည့်တဲ့အခုလည်းပဲအဲ့ဒီသူတို့တိုင်းပြင်မဲ့နေတာတွေကိုကြည့်ပါပြီးတော့သူတို့တိုင်းပြင်မဲ့အခုလိုကြက်တဲနေရတယ်လူတွေမကြီးဘူးလားဆိုပုထုဇဉ်ဘာဝညီတော့ညီတာပါပဲညီပင်ညီညာတော့လည်းပဲဒီနဲ့ကန်းနဲ့ညီကြဒီနဲ့ကန်းနဲ့အလုံးလုံးကြဟုတ်လားအဲ့ဒီလိုလုပ်နေကြတယ်ကျွန်တော်တို့တိုင်းပြည်မှာတော့ဒီကံကိုအခုနဲ့ကမရှိပဲဖြစ်ဟုတ်လားဒီကံမရှိတော့ကအခုနိုင်ငံရေးလုပ်တဲ့နေရာတွေမဲ့နိုင်ငံရေးလုပ်တဲ့နေရာတွေမဲ့အခုနဲ့ကမဲ့နေကျသမားသဘောတတ်မဲ့အလုပ်မျိုးတွေလုပ်နေတယ်အခုကျွန်တော်သိတိလင်းလင်းပြောထားပါမယ်ဗမာပြည်မဲ့လူတို့ညီညွတ်ရေးတိုင်းနာချင်းညီညွတ်ရေးတွေမပြောမပြဲနဲ့မပြောမကွဲနဲ့ဘသူမှဖောက်ထွင်းလို့မရလို့ရှိရင်ဟုတ်လားနောက်ပြီးတော့လက်ဝဲသမားခေါ်တဲ့လူငယ်နိုင်ငံရေးသမားတွေညီညွတ်တဲ့ညီညွတ်နိုင်လို့ရှိရင်ဟုတ်လားအဲ့ဒီဟာကြီးတော့ခင်ဗျားတို့ရဲ့လွတ်လပ်ရေးကပိုကောင်းလာမှာဟုတ်လားအဲ့ဒီဟာငယ်တော့ခင်ဗျားတို့ရဲ့လွတ်လပ်ရေးကရတယ်ဆိုပေမဲ့နေလားဟုတ်လားခွင့်ရင်းနေလားနောက်တကအဲ့ဒီလိုနေရာမဲ့နိုင်ငံရေးတချို့နိုင်ငံရေးသမားတွေတချို့ချီထိုးတာကိုခင်ဗျားတို့ရောင်မလို့အင်မတန်ဖျိုးဖျဲဖြစ်ကြရင်တော့ဖြစ်ရင်အဲ့ဒါခင်ဗျားတို့လွတ်လပ်ရေးရမှာမဟုတ်ဘူးဒီတော့ဒီຢာတွေကိုအားလုံးကိုသတိထားပြီးတော့ကအခုတိုင်းပြည်ပြန်လဲထူထောင်ရေးနဲ့ပတ်သက်ပြီးတော့ကျွန်တော်အနည်းငယ်ပြောပြချင်ပါတယ်ဒီတိုင်းပြည်ပြန်လဲထူထောင်ရေးနဲ့ပတ်သက်ပြီးတော့ကအခုကျွန်တော်တို့ဖြစ်နေရတဲ့အခြေအနေမဲ့အင်မတန်မဲ့ဆိုးနေကျွန်တော်တို့ဗမာပြည်ဒီစစ်ကြီးပြည့်နောက်ဒီမမမြေကဘာပေါ်မဲ့ဟလာရှိတဲ့နိုင်ငံတွေတဲ့မဲ့ကျွန်တော်တို့ဗမာပြည်လို့
Naka, me Nakana Pitin, Amanangan, Machideva, no time be at the Banwinaruma Lebe, Simian Pit, Ele Pianwin on the Simian Pit. Hello, me Nakana Pit, Amapia. Imatame Seaboy, Piacini. Ele Piem 11 Seaboy Piaci. Ele Piem Seaboy Piacino, Ele Luno de Gata. Imangani Parina, State of Jana Mobubale. Dabime, the no time in a sign of Imatango, the Nipu found it. Era in a lobby, Twiji Tarane. No, Linga Secuni Jare Catalushi. Chongle, the great Chonglela also be Juzanija. I say, Damien and me also be Juzanija. Soviet Union Mesoile, CGP and Pigeon, Rani Siman Gaisra, Low Piroga, Karagu, Chocha Moody, Lonijare. Soviet Union Messiga Low, Taya, Toya, Nia Taya, Machida Boo. Abulo let's do it. Sit down, and Madame Jessie that Jambina, Twitter, Chin, you can yell. Any no penny. General Bama Piro, Nanganja, 20 Macamero thing. O City, they don't like to know Japan being Yabuda. Japan being Yabuda, Japan being Luda, Toto Bama Pilo, and the Power Messiah. Who would then have a Power Memoyabu, Tazar and the Power Messiah, near and Tataya, near. Darofan. Naroga, Nishi Lamia, looked at it to Tataya, near. The no bigger, any no Bomola or South, anytime you get a bear, just there, anytime you get. Hey, who don't know Japan, Pia, the name Magono, you know, Jaja did a near to my yellow. Do not say, oh, maybe a good DCG Piro, you know, lazy. Sadem and a palace. Sadem and a palace, who I am in our language. India busy party. Umama, Hotel Toy. 4 major copies, Sweden and Madrid. The tail lay out there, Bobby the cargo, Bobby Madrid. Baumaya. Alu the loot, the Kureya. Come here and Sinamaya. Now be on the cargo. Him, the Mere Mapuya. English area Maya. Him the Mere, Tamimayabu, Tamayabu, Bamu Soya, Yanga Choya. Ello Twitch Taranet, Tatai Pirina. Ello Twitabi, Pujambia. A cool name, Janet, don't lonely chat. The Noro Tantiga, Jatti, Jadde, Johnny Jadde, Tega. Do you Bombolo or Donya, Sweja, don't they? Erida, the Noro Maria, Simesi, Matana, Mulu, George. Simesi, Matana, Nagara, Mamare, Dodo. He Syria, Padre, don't need that. Tomolo, Tonama, Tomula, here it was, in it was. Tomolo, Tonama, Tomula. The chart I made it was, Sigo, Ilo, Bomolo, Tonama, Tonama. And Yaro, Sigo, Bomolo, Tonida. Yaro, say, Temeroga. Ama, a Yematibulo, Sena. Erilo, Tomolo, Tonet. The Legiga, Navy Canado. Nissen, Syria, Yamia, Swim Bido, Mia, Era Jam Camaro, Tiresa, a Jountia Teme, Camaro, Pomolo, Nino, he Syria go to China, twin near a threat. About twin near a threat, Camaro, Tilo Kini, Tira near a Jountia Pass, Ubama the Kuden, and Nazi no Chirapota, a Jountia could not drop that. Era, Mure Kin, a young jet on G. Ama be man, a young jet to Kumaku say Mayana Mula. Kumaku say Mayana Mula. Like the North, the North is not a met no sight. And no Kumaku in your Quana Chidan Yama. Chija Luga, Saita Balal, the Saita Rose, Koromatia, West Side. Enoga, they were Sara. Airing a young jet to Bega La Lematle, India Pia Lare. India Pia Laro. Canaro, India people can have a penny. And no penny at a trip. He thanked him a young and Pisigo, the chanting and wear it to her. And Yarume, who they cheated a Tari Pita, don't get. Hola. Any time a who stands Saran, Yame, Genaro, Tia one day. He Ahara that Janigo, Nale. Hola. Lurene, 3 charges, 20 messages, Genaro time him, Sare. Araria. I don't go Jamia starting the 2 years. The Charning and the pony. Pony, a coach in Europe, Sangara, Low, you Makabu, pony, and Jango, Young,
နိုင်ငံခြားတင်ရောက်ရပေမဲ့ကျွန်တော်တို့စစ်မဲ့ဖြစ်ခင်ကတော့ကျွန်တော်တို့မပိုးဘူးပိုးချမ်းမရှိဘူးအဲ့ဒီမဲ့ဟလားကျွန်တော်တို့လူမျိုးတွေစားတာကလည်းရှေးကတဲ့ချော့မစားဘူးဟလားချော့လည်းမစားဘူးအရင်ကလိုပဲဘုံဘလောစားတော့အပိုတွေအများကြီးရှိတော့တိုင်းပြည်ပြန်လဲထူထောင်တဲ့လုပ်ငန်းမင်းလည်းပဲအဲ့လိုပဲတစ်ဆင့်တက်ပြီးရုံလုံးပေါ်လာတော့ကိုမြင်အောင်ပါတယ်အဲ့လိုမြင်လာပြီးတော့တစ်ဆင့်နဲ့တစ်ဆင့်လှုပ်တဲ့နေရာမဲ့အကောင်းဆုံးအလွယ်ဆုံးဟလားအေးဆုံးဆိုတဲ့ဤကိုကျွန်တော်တို့ကပထမရှိဥစွာရှားပြီးကျွန်တော်တို့လုပ်ပါပဲတော့လည်းပဲအဲ့လိုလုပ်လို့မရဘူးဆိုလို့ရှိရင်လည်းပဲကျုပ်တို့ရှေးကပြောလာခဲ့တာတွေရှိပါတယ်ခင်ဗျားတို့ပြန်ပြီးတော့စဉ်းစားကြည့်ဟုတ်လားအေးနဲ့မရရင်ရနိုင်တဲ့နည်းနဲ့လုပ်ရမှာပဲဒီတော့အတင်းလုပ်တဲ့အခါလည်းပဲအရင်တကကျွန်တော်ပြောခဲ့သလိုပဲနိုင်ငံရေးဘက်ကကျွန်တော်တို့အေးနေပြီးတော့ကမဟုတ်တဲ့နေရာမဲ့စူတဲ့ပူတဲ့ဘက်ကတော့ကဟလားပိုးလာလို့တောင်ဖြစ်နေပါတယ်လို့ကျွန်တော်ပြောခဲ့အဲဒီတော့ကအဲ့ဒီလိုမဟုတ်တဲ့နေရာမဲ့သူပူတောင်းကြမှုတွေကိုအမပေချစ်တဲ့လူတွေမှန်တယ်ဘိုင်းဝန်းကူညီနေနေဖို့လို့ရဘဒုကမှအားပေးဖို့မလိုဘူးဟလားသို့တော်လည်းပဲအမပြေလွတ်လပ်ရေးထူထောင်ရေးအမပြေတိုင်းလူပြည်သားတွေညီညွတ်ရေးလူတို့ရဲ့ညီညွတ်ရေးတိုင်းရင်းသားတွေရဲ့ညီညွတ်ရေးအတွက်လောက်တဲ့နေရာတွေမဲ့ကုတဲ့ပိုးပြီးစားတဲ့တပိုးတိုးပြီးအလုပ်လုပ်ကြဖို့လို့ရကျွန်တော်တို့တဲမကျင်တဲ့အဲ့တော့အဲ့ဒီတော့ကဒါတွေအားလုံးအလုပ်လုပ်ကြဖို့လို့တဲ့ဒီလိုလုပ်နေကြမှဒါလည်းလွတ်လပ်ရေးဟာလည်းပဲကျွန်တော်တို့ရည်ရွယ်မှန်းထားတဲ့အချိန်အပိုင်းအတွင်းမှာရလဲရမယ်ရပြီးတဲ့နောက်ကျွန်တော်တို့ရှေ့ဆက်လက်ပြီးတော့ကအားလုံးဒီကံပြီးတော့အလုပ်လုပ်နိုင်မှအနည်း20လောက်ကြာရင်ကျွန်တော်တို့တန်ခါကြအနည်း20လောက်ကြာရင်တန်ခါကြမယ်ဆိုတာကကျွန်တော်နည်းနည်းရှင်းအောင်ကျွန်တော်ဆက်ပြောခဲ့ခြင်းဥပမာနဲ့ပြောခဲ့ခြင်းဥပမာပညာရေးကြည့်မလားပညာရေးမယ်ကျွန်တော်တို့ဗမာပြည်မယ်ဟုတ်လားအရင်စစ်မဖြစ်ခင်တဲ့ကိုအင်မတန်အောက်ကျနောက်ကျဖြစ်အင်မတန်အောက်ကျနောက်ကျဖြစ်နေတော့အခမဲ့မူလတန်းဒီပညာမသိမနေရဥပဒေလုပ်ပေးပါလို့ပြောတယ်ဥပဒေလာလုပ်ပေးမဲ့ဘလောက်ကြိုးစားဘလောက်အလုပ်လုပ်မှဘလောက်ကြာမှအဲ့ဒီအခမဲ့မူလတန်းမသိမနေရပညာစာဗမာပြည်တစ်ပြည်လုံးဟလားရွာတိုင်းမြို့တိုင်းပဲဖြစ်မလဲဆိုရင်အနည်း20လောက်ကြာမှဖြစ်လိမ့်မယ်။ဘာဖြစ်လို့လဲ။အခုရှိတဲ့ဆရာတွေကအင်မတန်နေနေတယ်။ဒီဆရာတွေကိုသင်ရမယ်ကိုလိပ်ကျောင်းတွေဖွင့်ရအောင်မယ်။အဲ့ဒီကျောင်းတွေရှိရအောင်မယ်။ကျောင်းအဆောက်အဦတွေရှိရအောင်မယ်။ကျောင်းအဆောက်အဦတွေပြည့်ဒီကျောင်းတွေမဲ့သုံးမဲ့ကရိယာတစားပလာစာအုပ်ခဲတန်းကြောက်တင်ပုံးဘီဒိုအကုန်လုံးရှိရဒါတွေလည်းစုံစုံလင်လင်ရှိရမယ်အဲ့ဒီအရာတွေကုန်မဲ့ငွေတွေကဘလောက်ကုန်မလဲဆိုလို့ရှိရင်ကတိပေါင်းအများကြီးချီပြီးကုန်မယ်အဲ့ဒါအနည်း20လောက်ကျွန်တော်တို့ကျုံးလုပ်ပါမှဟလားအနည်း20လောက်ရှိမှခင်ဗျားတို့ကရက်ဒီဗမာပြည်တပြည်လုံးဒီအခမဲ့မူလတန်းမသိမနေရပညာစာတိုင်းတပြည်လုံးရွာတိုင်းမြို့တိုင်းမှာဖြစ်ဟလားဒီကြားအတွင်းမလဲပဲဟိုနေရာကမတိတိစတာဒီနေရာကမတိတိစတာကိုလည်းကျွန်တော်တို့ပြန်ပြီးတော့လုပ်ရရမယ်ဟုတ်လားအဲ့ဒီလိုလုပ်နေအောင်ကျွန်တော်တို့ကလုပ်ရမယ်ဆိုရင်ခင်ဗျားတို့ပြေးအောင်လုပ်လို့ဒါမလုပ်ဘဲနဲ့တော့ဖြင့်လွတ်လာရေးရပြီမဲ့ဘယ်နည်းနဲ့မှခင်ဗျားတို့ဟုတ်လားလွတ်လာရေးအရတော့ကိုကြက်ပြစ်ပြင်းပြင်းစံစားရမှာမဟုတ်ဘူးသာဘယ်လိုဆိုရတက်ကွန်မြူနစ်ဆိုရတက်ဆိုရှယ်လစ်ဆိုရတက်ဆိုရပဲတက်အဲ့ဒီအလုံးမလုပ်ဘဲနဲ့ခင်ဗျားတို့မဖြစ်ဘူးဆိုတာကိုကျွန်တော်တစ်ခါကြရေးကြည့်ပြောရတယ်အဲ့ဒီတော့ကခင်ဗျားတို့ကလွတ်လပ်ရေးကိုလိုချင်ရင်လွတ်လပ်ရေးရနိုင်လောက်တဲ့ဒီကံရှိကြပါလွတ်လပ်ရေးကိုလိုချင်ရင်လွတ်လပ်ရေးနဲ့လွတ်လပ်ရေးကိုရနိုင်တဲ့ညီညွတ်မှုကိုထိမ့်ထားပါလွတ်လပ်ရေးကိုလိုချင်ရင်လွတ်လပ်ရေးကိုရနိုင်တဲ့ထူထောင်မှုကိုလုပ်ကြပါအဲ့ဒီလိုလုပ်ပြီးတဲ့နောက်လည်းပဲရှေ့ကိုလွတ်လပ်ရေးအရတော့ကိုခံစားခြင်းနဲ့စံစားခြင်းနဲ့ဆိုလို့ရှိရင်လည်းပဲအလုံးလောက်ကြဖို့စီကံစီကြဖို့အခုနယ်ကလေးကခင်ဗျားတို့ကိုခင်ဗျားတို့အကျင့်ဒိုးတွေအကျင့်ဟောင်းတွေဟုတ်လားတောက်ကျင့်တွေကိုကျင့်ကြဖို့လိုပြီဆိုတာကျွန်တော်ခဏပြောခဲ့တယ်